三弟啊，老公平吗？我好听啊。你哦，你哦，在这里，你看他没有脸不？啊？我好听啊。我嘞，家中不过日子，现在你的地又加来了，你了。那爹娘是说，你啥季节了？啊？妈妈回来了。啊，那是说，几岁的姑娘嘞？有孩子了吗？妈妈回来了。你别别哦，你好爱记的，你得爸妈老记的，你这个不要讲。老真人了了呗。人家走马扎来的去，谁听呐？我跟咱爸爸谁听的哦？我都没听过啊。他妈的啊！一百多岁了，一觉爬升天来没？不是看那个兵马几百个呀？他妈的啊！小路只有他们升天来嘛了。哎呦，是你呐？不给讲平常是的，你话我都不听。谁听呐？不给讲八方，谁听你话我都不听。这个农民那个，妈妈的呀，一百六才要这个人丢了呢。丢了哪里啊？啊，一百单的都，阿姑的电工都这些，都这些结果了。阿文的，一百单都做了什么？丢了。妈妈的呀，这里的丢了都丢了，家里也没丢了，啊？妈妈的呀！哎呀，你妈！这一点呢，不给讲爸爸，这一点的话，我都不听的，这个老人家。都是我高木阿姑读书了的呀。你们谁嘛去了的这样的啊？妈妈的呀！都嘛那个的，不知道把他讲啥的呀？这一期你人家就是马纳是吧？阿古都是一边呐。妈妈的呀。阿古都是的，阿古都是。罗大是吧？哦。阿古都是。阿古都是一边呐。罗巴、罗大、摩哈、马纳、提提、提那、提斯利亚、古古萨、提那、梅加、乌斯基萨、塞耶提亚的，啊？妈妈的呀。明天接他了哦，第二天，阿鲁是里巴拉西的。好啦，妈妈的呀，阿古都是的，是城里巴拉西。哎呀的呀，这嘛比比罗偏的第二的，我就最大的说是的地方，啊？这嘛比比的是说，第二的偏哪部分？都是八万斤路了的，啊？妈妈的呀！八万斤，都是要斤路没呀？八万斤路了喽，八万斤也看看过，都是一般都来看的嘞，是不是？目的地哦，阿姑就去了呗，啊？妈妈的呀！八万斤啊，爸妈那从这泥路过来，咱那车来，我们都是八斤没。多大皮装妈妈的啊？多大皮装的呢？妈妈的啊！那个多大皮装的？说的谁啊？我不是，反正谁嘛一样的。说谁的你话，我都是你教的，喏。妈妈的啊！反正谁来都是咯，谁记得了？在这东宫里啊，老婆，啊？妈妈的啊！我的地说的这个龙门戏的，别人家说的这个龙门戏。妈妈的呀！我的地说的，谁地别的地家多吗？那别人家说的地家，我跟侬地家了，别人家地家多呢，啊？妈妈的呀！哎，老头子，这幺幺个车来了，老大屁大的，热情非常。家里亲妈的哈。那当家的哟，没有家了，是吧？没过人，为什么你家？家的谁给呀？
သောတာဝိညာဏဝိသီလို့ခေါ်တယ်နော်မှန်ပါဗျာသောတာဝိညာဏဝိသီဆိုတာကြားသိစိတ်ကလေးဖြစ်တယ်စိတ်အစဉ်လေးပေါ့အဲ့လေးဖြစ်ပြီးမှသူကတာရဏုဝတိကသူပြီးတော့ဒီသောတာဝိညာဉ်စိတ်နောက်မှာဆက်ပြီးစဉ်းစားဟောတောင်းကဆဲတာလို့ဆိုတာကြီးကနောက်မှတည်ကြားပြီးမှသူကစဉ်းစားတာမှန်ပါဗျာအဲ့လိုစဉ်းစားပြီးတော့ဆဲတယ်လို့သိတယ်ဆဲတယ်လို့သိလာတော့ဘုသောစိတ်မှာပါပြည့်သွားတယ်ဆဲတာကိုမခံနိုင်တဲ့စိတ်ဖြစ်မှာမဟုတ်ဖြစ်ပါရဲ့ဗျာအဲ့ဒီမခံနိုင်တဲ့စိတ်ကိုဘယ်လိုနာမည်ပေးလဲဒေါသလို့ဒေါသလို့နော်ဆဲတာကိုမခံနိုင်တဲ့စိတ်ဒေါသဘာကြောင့်ဒီဒေါသဖြစ်ရတာလဲသိစရာအကြောင်းတော့ရှိတယ်နော်မှန်ပါဗျာပဋိစ္စသမုပ္ပါဒ်ဆိုရင်ဘယ်လိုလဲအရင်းအကျဆုံးအကြောင်းရှိတယ်ဝိတ္တာပါဗျာအဲ့ဒါပဲပြောထားလိုက်မမအောင်ဟုတ်လားအဲ့တော့ဒီမှာဒေါသလေးဖြစ်လာပြီးဆဲလိုက်လို့ဖြစ်လာတာကြားပြီးနောက်မကြားခင်ဖြစ်လာတာပဲချက်ချင်းလို့လေနော်မှန်ပါဗျာအဲ့ဒီအတန်ကဥစဉ်ကိုရုပ်ကိုရိုက်လိုက်တာဝိညာဉ်ဆိုလာတာမစင်းသာဥစဉ်နာဘူးနာတာလေးကိုစဉ်းစားမှုနော်မှန်ပါဗျာဆဲလိုက်တဲ့အနာကဥဒုသင်ရဲ့နားထဲမှာပို့လာတွေးရစိတ်လာအောင်ဒီအာတမ်းများကျေလို့လားခန္ဓာကိုယ်အတဘောကြီးတနေရာရာမှာအဲ့ဒီဆဲတဲ့အနာကြောင့်ကိုယ်ကြီးများဥလာလာမဖြစ်ပါဘူးရာဟာဟုတ်ပြီဆယ်နော်မှန်ပါဗျာဒုတိယကြီးဘာမှမဖြစ်ဘူးဘယ်သွားထိလာလဲအဲ့ဒီသူခိတဲ့နေရာလေးလေကိုယ်ကသိရမှာနော်မှန်ပါဗျာဆဲတာဘယ်သွားထိတယ်လဲဘယ်သွားမှန်တယ်လဲလို့ဆိုတော့ရုပ်ကသွားမှန်ဆဲတဲ့လူကချင်းပြီးတော့ဆဲတာဥဒုစိန်ကြီးတဲ့တဲ့ချင်းပြီးတော့သူဆဲတဲ့စကလုံးနဲ့ပြည့်ထည့်တာဟုတ်လားမှန်ပါဗျာဥဒုစိန်ကတဲ့တဲ့ရင်ကော့ပြီးရက်ပြီးအဲတော့မှန်လာပဲနော်မှန်ပါဗျာဆောင်လို့ရတယ်ဥဒုစိန်ကမဆောင်ဘူးမဆောင်တော့ဥဒုစိန်ဆဲတဲ့ဒီကံကြီးကြည့်တာဘုရားဟုတ်လားမှန်ပါဗျာအဲဒီမှာနာတော့တာဘာဖြစ်လို့မဆောင်နိုင်တာလဲဆိုတော့ဥပ္ပဒိန်မှာလည်းမာနသေးတာမဟုတ်ဘူးပဲเนาะမှန်ပါဗျာမာနနဲ့ဥပ္ပဒိန်ကတိဆောက်တာဥပ္ပဒိန်ဘဝအဲလိုတိဆောက်တာတော့ငါလိုလူကိုမင်းဆဲရမှာပေါ့ကိုယ့်ကိုယ်ကတော့လူကြီးလူပေါင်းထွက်တာပဲမဟုတ်လားဥပ္ပဒိန်ကမှန်ပါဗျာအဲလိုတော့ငါလိုလူကိုမင်းဆဲရမလားဆိုတဲ့ဟာကြီးမာနလေးကဥပ္ပဒိန်မြောက်ပေးလိုက်မခံနိုင်မှုဆိုတဲ့ဒေါသတရားဖြစ်တယ်မခံနိုင်မှုဆိုတဲ့ဒေါသတရားဖြစ်တယ်အဲ့ဒီဒေါသတရားလေးဖြစ်လာတာအခုဆိုရင်ထဲမှာစိတ်ထဲမှာနားလာတယ်စိတ်အနာပေါက်လာတယ်စိတ်မှာသွေးစိတ်လာတာပဲဆိုတော့ဟုတ်ပါဗျာနည်းနည်းလေးနည်းနည်းလေးနာစိတ်သွေးစိတ်ဥလာတယ်များများကြီးနာရင်စိတ်ကိုကွက်တော့တာမျိုးဆိုလို့သွေးတွေကိုရဲတော့ဥပမာပြောတာနော်ဟုတ်ပါဗျာအဲ့ဒါလောက်ကြီးညာတာကြီးရှိပြီပါရဲ့ဗျာရုပ်ကဘာမှထိတာမဟုတ်ဘူးဆဲတဲ့အတန်ကစိတ်လေးမဟုတ်ဘူးဟုတ်လားမှန်ပါဗျာဆဲတဲ့အတန်တာရယုတ်တဲ့ကလေးလားဘုရားတော့အဲ့ဒီဆဲတဲ့အတန်ဘာကြောင့်ထိတာလဲလို့ဆိုတော့စိတ်တရားယုတ်ကြောင့်ထိတာပဲနော်မှန်ပါဗျာစိတ်တရားယုတ်ဆိုဘယ်စိတ်ကိုဘူးဖြစ်မလဲဆိုတော့သူလည်းပဲဒေါသစိတ်ကိုဘူးဖြစ်တဲ့အတန်ပဲမှန်ပါဗျာအဲ့တော့သူဒေါသစိတ်နဲ့ဥဒုစိတ်ရဲ့စိတ်ဘယ်လိုမှသူခံစားလို့မရဘူးခံစားလို့မရတော့သူဒေါသစိတ်အစားသူဘယ်သူ့ကိုခံရလဲသတ္တယုံခိုင်းတာနော်မှန်ပါဗျာအတန်ကိုခိုင်းလိုက်ဒေါသစိတ်ကအတန်ကိုခိုင်းလိုက်တာဥဒုစိတ်ကိုသွားဆေးကြည့်တယ်ဟုတ်လားမှန်ပါဗျာအဲ့တော့ဥဒုစိတ်ကအဲ့ဒီအတန်ကြကြီးတန်ငါဆေးရပဲဒေါသကြီးမှာခုပေါက်နော်လာနာတော့တာကိုခြိုက်သေးပါခြိုက်သေးရှိတဲ့ဒေါသလေးကိုပြောပါဟုတ်လားမှန်ပါဗျာအဲ့ဒီဒေါသလေးစူးပွက်လာ
အဲ့ဒီစူပွဲလာတဲ့ဒေါသကြီးအကုသိုလ်ကိုပေါ်တယ်ဟုတ်ပါရဲ့ခင်ဗျာဟုတ်တယ်ဒါအကုသိုလ်တရားလေးကြည့်တာဒီချိုးလည်းမရနော်မှန်ပါခင်ဗျာလူကတော့သင်ညာရင်နဲ့ပဲလို့လေခင်ဗျာအဲ့ဒီဒေါသကြီးပျောက်သွားမှာနော်ဘာလို့လဲဆိုတော့ဘာဥတ္တံဒီကဲခင်းစဂယံသုံးတိကမရှိပရတ်တိပြာခင်းစတော့ဘောင်းမတင်တယ်လေဇာတိဘာလို့ပက်ခံတော့ကာဏကံမောနာတုတိဘုရားဗျာဒေသနာပေါ့နော်မှန်ပါဗျာဘာလို့လဲဆိုတော့ရည်တဲ့ဆင်းရင်ရည်ဘက်ခံရင်အကုသိုလ်ကျင်းတယ်ဆိုတဲ့ဒီစကားကြီးဗျာဒီဘဟုကာမြစ်တုံတိကမြစ်အခုဆိုရင်အိန္ဒိယမှာပုဂ္ဂလိကိုဘာလို့ဆိုရဲရှိတယ်ဒီအကုသိုလ်ရှိတဲ့နေရာကြီးနော်မှန်ပါဗျာအဲဒီဒီထဲမှာပါတဲ့ဗာရဏစီသင်္ဃာစိတ်တန်းလို့ပါလို့ဆိုရယ်အကုသိုလ်ရှိဖို့သင်္ဃာမြစ်ထဲဆင်းအကုသိုလ်ကြောင်းသွားတယ်ဘုရားအဲ့ဒါကဒီမြစ်ကြီးကဘာမှတတ်နိုင်နေဆံပြီးဘာလို့ပက်ခံလို့လူမိုက်ကအဲ့ဒီသင်္ဃာမြစ်ကြီးကတစ်သက်လုံးထိုင်ပြီးနေလဲပဲကာဏကံမောနတ်တို့ကအကုသိုလ်ကစင်ကြဲတော့မှာမဟုတ်ဘူးစင်ကြဲနေတော့ဗျာဆိုတော့ဥဒ္ဒစေတပါးသူရဲ့ဒေါမနတဒေါသစိတ်ကြောင့်အဲ့ဒီဒေါသစိတ်ကြီးပြီးဖြစ်လာတဲ့ဒေါသစိတ်ရဲ့အခိုင်းခံရတဲ့သတ္တယုံလေးကိုသူကဖမ်းလိုက်နားကနေဖမ်းလိုက်တာနော်မှန်ပါဗျာနားကနေဖမ်းလိုက်ပြီးတော့ဥဒ္ဒစေအဲ့ဒါလေးကိုပြန်စဉ်းစားပြီးဟိုဒီငါဆဲတာပဲပေါ့ကြားပြီးပြီနော်အသာကြားပြီးကြားပြီးချက်ချင်းမဲ့ဟောဆဲတာပဲဆိုတော့သူအတိမတူလိုက်တာနဲ့တကယ်နဲ့ဒီကဒေါသပြီးပြီတော့သူဒေါသနဲ့ဥပ္ပုသိဒေါသကြားမှာဆက်သွယ်ပြီးတာဘူးလေသာဒယုတ်အဲ့ဒီယုတ်ကလေးဆက်လို့ဘုရားအဲ့ဒါကိုပြောတာအသာအသာတိုင်းသာနော်မှန်ပါခင်ဗျာကြားကြားတယ်လို့ပဲထားကြားတာဘူးပဲဆဲတာဒီချင်းမန္တရီမလုံးခဲလို့ပြောတာဥဒ္ဒေဥဒ္ဒေကမနေနိုင်ဘူးနော်မှန်ပါဗျာအတန်ကိုဥဒ္ဒေကပါတဲ့ဆရာတော်ကြီးပြောသလိုဆေးဆိုးလိုက်အတန်ကိုဆေးဆိုးလိုက်တော့ဆဲတယ်လို့ပြတော့ဥဒ္ဒေမှာဒေါသပြည့်စိတ်နှစ်ခုရမှာအတန်လေးကဆက်သွယ်ပြီးတယ်ဆက်သွယ်ပြီးတယ်အတန်ထဲမှာဘာမှဥဒ္ဒေနားစရာမပါဘူးရုပ်ဥဒ္ဒေကြီးလို့ခေါ်တဲ့အတန်နဲ့အူတူပဲမှန်ပါခင်ဗျာမာရဥဒ္ဒေကြီးလို့အတန်နဲ့နော်ပါရပါအတန်ကျဲကျဲတယ်လို့တိုးရင်တိုးတယ်လို့ပဲဆဲတာကြတော့တူတူလေးဆဲလည်းပဲတိုးတယ်နာတာပဲစိတ်ကြီးရဆဲတော့ဒီမှာစိတ်မှာအငြိအကျေးဖြစ်လာတယ်ဆိုတာဘာကြောင့်လဲဆိုတာလေးကိုပြန်စဉ်းစားနော်မှန်ပါဗျာဘာကြောင့်လဲလို့ပြန်စဉ်းစားတော့ဒီကုသေကကိုယ့်အကူဘယ်လိုတိဆောက်ထားလဲနော်ဘယ်လိုတိဆောက်ထားလဲဆိုဥဒ္ဒေအတဘောအတဘောတိုင်းပထားဘူးသုံးစိန်ဆိုတဲ့ပြင်းညာနဲ့တွဲမထားဘူးတွဲထားပါရဲ့ဗျာတွဲထားတော့အဲ့ဒီပြင်းညာကိုဗျာသုံးပါလို့ပြောတာမဟုတ်တွဲလို့မပြောဘူးနော်ပြောပါဦးဗျာသုံးပါဆိုတော့ဥဒ္ဒေစိန်အညီကိုအဲ့လိုခေါ်ဖို့ပြင်နေတယ်ဒါအသုံးပြလို့ခေါ်တာပဲဥဒ္ဒေစိန်ကအဲ့ဒီအညီကိုစွဲသွားတယ်ဒီအညီကို၅ပိုင်းလို့ထင်လိုက်ပါဗျာဘုရားဘာမှလားထုံးစင်ဘုရားပြင်းညာသေးတာဥထုံးစင်ရဲ့ပရမတ်ရုပ်ကဘာမှထိတာမဟုတ်စိတ်တွေလည်းလားထိတာမဟုတ်ဟမ်ပါဗျာသူသုံးလိုက်တာသရပညာကလေးတက်တဲ့ပဲဥထုံးစင်ဆိုတဲ့ပညာကလေးကိုဆဲနေတာပဲဒါပဲပဲနေနေဥထုံးစင်ကခွင်းပေါင်းဘလောက်ဆဲစင်ဟမ်ပါဗျာပညာတိုင်းနေနော်မမြင်ဘူးအဲ့ဒီပညာကိုဥထုံးစင်ကဘာလို့ထင်လဲငါလို့မထင်လိုက်ဘူးပါရရာပညာဝိပ္ပန်လာတာသုံးစိန်ဆိုတာရှိတယ်လို့သုံးစိန်ကထင်လိုက်နော်မှန်ပါဗျာအဲ့ဒီအထင်လေးနဲ့ငါဆဲပါလားဆိုပြီးတော့ငါဆိုတဲ့အတ္တသုံးစိန်ကထိတယ်အောင်းမိတ်နော်အဲ့တော့အောင်းမိတ်တော့ဒီမှာအကုသိုလ်ဖြစ်လာပြီအဲအာဒီအကုသိုလ်ဘယ်နဲ့ဆေးမလဲသိတဲ့လူကဝိသုဒ္ဓိပြောင်းဘယ်နဲ့လုပ်လဲဒီနေရာလေးတရားရှိမှကြည့်အဲ့ဒါတရားပဲဥပ္ပုသေနော်မှန်ပါဗျာသိရမယ်အောက်ဒီဝါးတယုံရင်းနေသွားမှာဟုတ်လားမှန်ပါဗျာဆဲကကြားတဲ့နေရာလေးမှာဥပ္ပုသေချိန်နေတဲ့တရားပေါက်
ဒါကိုပြောနေတာမှန်ပါဗျာအဝေးသွားမိတယ်ဘုန်းကြီးဘုန်းကြီးကြောင့်လည်းပဲတရားရှာတဲ့နေရာတရားနာတဲ့နေရာတော့ထားအောင်လုပ်လို့ဟုတ်လားမှန်ပါဗျာတရားရှာဖို့တရားသိဖို့ဥဒ္ဓေရဲ့နားကဒီဖန်ဆောင်ဒါပဲလို့ဖို့ပဲလို့နော်မှန်ပါဗျာကောဒီနသံဝရောဂါတိအဲ့ဒါတော့ဒီကနေပြောထားလိုက်ဟုတ်လားမှန်ပါဗျာကောဒီနသံဝရောဂါတိနားကိုစောင့်ရင်ကောင်းတယ်နားကိုဘယ်သူအစောင့်ခိုင်းမလဲနားကိုဘယ်သူအစောင့်ခိုင်းမလဲဆိုတော့ကျင်းသမားလူတွေဟုတ်လားမှန်ပါခင်ဗျာကျင်းသမားလူတွေတဏှာအစောင့်ခိုင်းမလားပညာကိုအစောင့်ခိုင်းမလားပညာလိုပါတယ်ခင်ဗျာတဏှာအစောင့်ခိုင်းရင်တော့ဒီမှာနားလေးဝင်တဲ့အကုသိုလ်လေးကိုဆွဲသွင်းနေပါမှန်ပါဗျာအကုသိုလ်စိတ်တွေဆွဲသွင်းနေအကုသိုလ်တွေပြောင်းပြီးတော့အဲ့တော့ဒီနေရာမှာသောတိနာသံဝရောသာပြီသံဝရဆိုတာအဓိကအားဖြင့်တော့တတိယနာမည်ပဲဦးဇေနော်မှန်ပါဗျာအဲ့ဒီတတိလေးဟာသံမာလေးဖြစ်လာအောင်ပညာလေးနဲ့တွဲပြီးပါနော်သံမာဒိဋ္ဌိလေးနဲ့တွဲပြီးပါမှန်ပါဗျာဆိုတော့ဒီနာကနေစီးပြီးဆင်ရလိုက်ဆဲရလေးဘုရားရှင်နော်ပထမတိရမှာကဟောဒီအတဘောကြီးကိုလူများစုနဲ့ဆက်ဆံပြအောင်ဘုရားရှင်လူများနဲ့ပြကြအောင်ဘုရားရှင်ဘယ်လိုနာမည်ပေးလဲဘုရားရှင်လို့နာမည်ပေးတာနော်မှန်ပါဗျာဘုရားရှင်လို့နာမည်ပေးထားတာဆိုတော့ဘုရားရှင်မောင်ပြီးမောင်တဲ့နဲ့ခွဲကြမလို့ဘူးတော်ပြီအဲ့ဒါလောက်ကလေးအကျိုးရှိတဲ့အသုံးကလေးလောက်ပဲကျွန်တော်ယူပြင်းရတော့အောင်ဟုတ်လားဗျာအခုဆိုပြအောင်ပြင်းရကိုဆက်မသုံးပါနဲ့အဲ့တော့အကျိုးရှိတာနေရာလေးနဲ့သုံးအဲ့ဒီတိုင်းလေးဥပုသိပြင်းရကိုပြင်းရဟာစွဲစရာမဟုတ်ဘူးသုံးစရာပဲဟုတ်လားဗျာနေပြီးတော့သူဆဲလာတဲ့ဘာမှသာထိုးစိန်ဆိုတဲ့စကားလုံးကိုကိုကသွားပြီးဓာတ်ကိုလည်းလုံးမနေနဲ့ကျုံပြမနေနဲ့နော်ဟုတ်ပါဗျာအဲ့ဒါလည်းသူခွဲနေနေရမလို့ပါဘူးဟုတ်လားမှန်ပါဗျာဘာရောက်တဲ့ဖြတ်လာတဲ့ဒီဘာဒီလုံးချမလုံးအရေးကြီးတာကဒီနေရာမှာဒီယောနိသောစမနတိကရောတောဆိုတဲ့သကလုံးလေးနော်မှန်ပါဗျာကြားတယ်တတိယစောင့်စောင့်တဲ့တတိယယောနိသောမနတိဓာရဆိုတဲ့ဆင်ញင်တတ်တဲ့ပညာတရားလေးနဲ့ရှင်လိုက်ဟုတ်လားမှန်ပါဗျာပညာတရားလေးနဲ့ရှင်လိုက်တဲ့ကဘာဖြစ်လို့သူဆဲတာလဲ။ဒေါသဖြစ်လို့ဆဲတာလား။မှန်ပါဗျာ။ဒေါသကြောင့်သူဆဲတယ်။ဦးသွေးစိတ်လက်မကန်တာရင်ဦးသွေးစိတ်ဒေါသဖြစ်မယ်။နော်။မှန်ပါဗျာ။ဆိုတော့ဒေါသဖြစ်နေတဲ့ပုဂ္ဂိုလ်ဟာအကုသို့နေတဲ့ရောက်နေတဲ့ပုဂ္ဂိုလ်ပဲမဟုတ်လား။ဟုတ်ပါဘူး။အကုသို့နေတဲ့ရောက်နေတဲ့ပုဂ္ဂိုလ်ဦးသွေးစိတ်ကပြိုင်ပြီးတော့မိုက်ဆရာတူလား။ဘယ်လိုလဲ။ဘယ်လိုလဲ။ဟုတ်လား။ဆင်းသူ့လိုရေတဲ့ခုံချရရမလို့နဲ့ရောပြီးတော့ဦးသွင်းနေနော်မှန်ပါဗျာအေးဆင်းဆင်းကုန်းပေါ်ကနေဟောမိုက်လို့ကူးနေတာပဲပေါ့မိုက်လို့ဆင်းနေတာပဲပေါ့ဘယ်လိုပဲသဘောထားမှန်ပါဗျာတန်းနိုင်သူ့တော်ကိုကယ်ဝူးကျူးစားအောင်အဲ့လိုသဘောထားလေးနဲ့ဟောသူ့ခင်ဗျာစိတ်ထဲမှာဘယ်လောက်ကူးနေစားတာပြည်နေမယ်နော်မှန်ပါဗျာဒါကြောင့်ငါ့ကိုဆေးတာပဲတကယ်တော့သူကလုံးကငါဘာမှနာအောင်လုပ်နေမှာခန္ဓာကိုယ်တစ်ခုလုံးကိုကြားကြည့်အင်းကြီးလေးတော့သုတ်အောင်မတတ်နိုင်ဘူးသူကငါဟမ်မှန်ပါဗျာဘုရားသိခန္ဓာကိုယ်ကြီးနာဖို့တောင်းစိတ်ကမနေတတ်လို့နာအဲ့တော့စိတ်ကလေးကနေတတ်အောင်ဒီကသံဝရလေးနဲ့ပညာလေးနဲ့စောက်ပြီးထိနေတဲ့အခါကျတော့သူ့အပေါ်မှာမေတ္တာတုံ့ပြန်မလာဘူးလားတုံ့ပြန်မေတ္တာတရားလေးနဲ့တောင်ဘုရားသူ့ကိုညာတာတတ်တယ်ဟောဘောဓာကြည့်နေတဲ့ပုံပုံဆိုတော့ဒေါသအနှိမ့်ဆက်ခံနေရတယ်ဆိုဒုက္ခိတတ္တဝါလေးဖြစ်လာနော်မှန်ပါဗျာအဲ့ဒီဒုက္ခိတတ္တဝါလေးကိုကသနာလိုက်ရောကရုဏာဖြစ်လာနော်ဆိုတော့ကိုယ်ဒီမှာဗမဥဒရတရားတချို့တော့ဝင်လာတယ်မှန်ပါဗျာအဲ့လိုဝင်လာတော့ကိုယ်စိတ်ဟာလူနေအကုသို့နေတဲ့အနေနဲ့ထွက်ပြီးတော့ကုသို့တရားဖြစ်မလာဘူးလားဖြစ်ပါရဲ့ဗျာအဲ့တော့စိတ်တေနပကတံပါပါစိတ်တေနဘောဝိတုဒ္ဓိနော်မကောင်းမှုအကုသိုလ်ကြောင့်ဖြစ်လာတဲ့စိတ်ကိုကောင်းမှုကုသိုလ်ဒီကုသိုလ်စိတ်နဲ့ဈေးပါ
ดาวเอ้าตุ๊ดสิซีญาตัวหรอมาครับตุ๊ดสิเนี่ยใส่ป้ายใส่ยาอเปียงเลยซีญาเลยเจ๊ตุ๊ดเนี่ยจะเปียงน่ะนี่หาซีญาตัวนี้เลยมาครับเนาะดาวถ้าผิดแต่เนี่ยนี่มาบาเลยไม่ด่าเลยขึ้นล่ะมงได้แต่สึกกลิเนี่ยมาฉิดแต่สึกกลิขึ้นล่ะโหลจริงเนี่ยสึกเนี่ยตะชาเนาะมาครับโหกลินี่ปล่อยเนี่ยแหละไม่งูงาฉิดเลยสึกอ่ะโหลจริงน่ะมาครับตะเกียฉิดอ่ะหมดปูมาครับหรอ เอ้าเนี่ยไปช้าเนี่ยเอ้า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 เอ
ဘုရားရှင်တို့အဟံဗန္ဒီတိရဏိနသဟအထင်ကသမာနာကတံစသည်ဖြင့်အဲ့ဒါလို့ဆိုတာဘာအဓိပ္ပာယ်လဲမသိရဘူးခင်ဗျာဒါကမသိရတာဟင်ပီလာတောင်းတာလို့ပြောရနော်မှန်ပါခင်ဗျာအဲ့ဒါပီလာတောင်းမယ်ပီလာတောင်းတော့ဒီဝိနောကယမဟံဝရာမိတံဝိသဘောရှင်းရနေချပြီးသွားမယ်နောက်ကလိုက်ဆိုသမောဒသစသည်ဒီဘုဒ္ဓံသရဏံဓမ္မံသရဏံသံဃံသရဏံနဲ့နော်မှန်ပါခင်ဗျာအဲဒါလို့သရဏဂုံ၃ပါးယုတ်ဆိုပြီးသွားတယ်အဲတော့အဓိကဒီနေရာမှာသီလယူတယ်ဆိုတာကဘုရားရှင်တို့ရွတ်လိုက်တာဘာနာတိပါဒအစရှိပြီ၅ပါးဖြင့်၅ပါးရှိပါခြင်းရှိပါအာဇုဝကံကဖြင့်အာဇုဝတံကစသည်ဖြစ်ကြနော်မှန်ပါဗျာရုပ်ပေမဲ့လို့ဒီသီလမယူပဲဆိုလိုက်ရတဲ့ဘုရားသရဏတိသာမိဆိုတဲ့သံဃာ့ဘုံ၃ပါးကဘုရင်တို့မှာဒီမှာဗုဒ္ဓဘာသာဖြည့်ရေးအတွက်အဓိကနော်မှန်ပါဗျာပါဏာတိပါဒဝရမဏိသိက္ခာပဒံသမာရိယာမိဘုရားဘာသာဟုတ်ဘူးဖြစ်စီမဟုတ်ဘူးဖြစ်စီတာတခြားဘာသာတွေမှာလည်းရှိတာပဲဟမ်မှန်ပါဗျာတခြားဘာသာတွေမှာလည်းပြဉ္ညာတို့တွေဘာတွေ ਨੇ ဘုရားအသက်မဆိုင်ရသူ့ဥစ္စာမကိုရမူတာမပြောရဟမ်မှန်ပါဗျာဒီသေးမတော့သုံးရစသည်အဲလိုပြဉ္ညာတွေရှိတယ်သူတို့ကအဲ့ဒါကိုသီလဆိုပြီးယူလိုက်အဲ့မဲ့အဓိကကြတာကအဲ့ဒီသီလမဟုတ်ဘယ်နေရာမှာလာအဓိကကြနေတယ်ဆိုတော့ဗုဒ္ဓဓမ္မသံဃာသရဏဂုံ၃ပါးကိုကိုယ်ပါပြီဗုဒ္ဓဆိုတာဘာလဲလို့မင်းဥဒ္ဓိဘက်နဲ့ပါလာပြန်ဖြေမယ်မြန်မာလူရှောက်တတ်ပါဘူးခင်ဗျာဗုဒ္ဓံသရဏံကိစ္ဆာမိဗုဒ္ဓံမြတ်စွာဘုရားကိုသရဏံကိုယ်ပါရဟုကိစ္ဆာမိစိတ်တ်ပါဒီဒီတိုင်းမဆိုဘူးလားဟုတ်ပါရဲ့ဗျာ။ဘုရားကိုပွားပါကြီး။အဲ့ဒီတိုင်း။ဘာဘုရားလဲ၊ဘယ်ဘုရားလဲလို့မေးရင်ဘယ်နဲ့ဖြေဦးမလဲ။ကြီးရရနော်။မှန်ပါဗျာ။ဘုရားတွေကကိုယ်ပွဲစရာဘုရားတွေကအများကြီး။အဲ့ဒီအများကြီးရှိတဲ့ဘုရားတွေကရွေးထုတ်ကိုယ်ဝတာ။သူ့မူရစကလုံးကြီးဗုဒ္ဓဆိုတာဒီသိတာကဦးနှုတ်ကမြန်မာလူပြန်လိုက်တော့ဘုရားလို့ဟမ်မှန်ပါဗျာအဲဘုရားလို့ဖြစ်သွားတဲ့အခါကျတော့ဒီဘုရားပုဂ္ဂိုလ်ဧကဝိဒ္ဓနာမဟုတ်တော့ဘူးပေါ့လေဦးထဲဆိုင်တဲ့နာမဟုတ်တော့ဘဲနဲ့အများဆိုင်ပါဘုရားအဲ့တော့ဗုဒ္ဓဆိုတာဘယ်ဗုဒ္ဓဖြစ်ရမလဲဘယ်ဘုရားဖြစ်ရမလဲဆိုတော့သစ္စာ၄ပါးကိုသိတော်မူသောမ
เนี่ยสวาพยาผู้เว้มาแล้วผู้รู้ดีจริงรู้ดีจริงแล้วท่านท่านแท้หมดนะมามาพยาอี้อี้ตรงนี้ที่ตนน่ะก็ทิศา 4 ပါးကိုသူတို့စိန်သိရမယ်သစ္စာ၄ပါးနဲ့ချာနာသလားမချာနာဘူးလားလို့ပြောရင်ဖဲနေပြီလားချာနာပါလိမ့်မယ်လို့ပြောနေတာဟာဟုတ်ကြတယ်ဟုတ်လားဟမ်ဒါလေးတော့ဘွားကြကုန်နေလို့ဟုတ်တယ်ဒါပေမဲ့သူတို့စိန်က၄ပါးဘုရားက၄ပါး มาดูผู้เสียชิบ้าพี่ตัวมาบ่ฮล่ะเราอุญโญรู้อุญโญรู้ว่าแล้วตรุทิศาเลยเนี่ยตีอ่ะมาดูอ่ะอุญโญเนี่ยเนาะมาครับตะโบ้ลักษณะอุญโญรู้อยู่เว้ยพี่เนี่ยตรุทิศา 4 ตะยาผิดတော့ล่ะตีอ่ะแม้ทิศา4บาสูดีมาดูเสร็จပြီးတော့ตั้วมั้ยเนาะมามาครับตีอ่ะแม้ทิศา4บาสูดีมาทุกข์อ่ะครับล่ะมามาครับทุกข์ตมุญาทุกข์นิโรธทุกข์นิโรธกามินิปุจจะเอริทุกข์กู ဒုက္ခစိတ်ဘာသာပြန်လိုက်တော့ဆင်းရဲတယ်လို့ပြောပြန်တယ်နော်ပြန်ပါတယ်ဗျာမားတော့ဒုက္ခဆိုတာကိုယ်အလိုမပြည့်တာလေးပဲပြောတာပဲမဟုတ်လားဟမ်မှန်ပါဗျာအပြည့်စုံတာလေးရယ်မမြဲတာလေးရယ်အတီးတကျမရှိတာလေးအဲ့ဒါလေးတွေကိုပေါင်းပြီးခေါ်တာကဒုက္ခဆိုတော့ဒုက္ခသစ္စာက ဒီနေ့တက်စီတဲ့မဲ့နှစ်ခုလုံးကိုကွဲကြည့်လို့မရဘူးနော်မှန်ပါဗျာတက်စီတဲ့မဲ့နှစ်ခုလုံးကွဲကြည့်လို့မရဘူးဒုက္ခသစ္စာဆိုတာကတက်စီမှာပဲကြည့်လို့ရမယ်တက်စီတတ္တဝါရဲ့သဘောထားပုံမှာဘူးကဲပြီးတော့ဒုက္ခဘယ်လိုဘယ်လိုပြောရမှာမဟုတ်နော်မှန်ပါဗျာဥပမာအားဖြင့်ဘာယူဒုံးစိ ဟိုရဲ့ပုပ်ကူမှာလည်းပဲရုပ်အွက်စီရှိတာပဲနော်ရှိပါရဲ့ဗျာအဲ့ဒါတော့ကဥဒုံးစိန်ရဲ့ဒီသိပင်ချောက်ကြီးတပင်ကိုတော့ဥဒုံးစိန်ဓာတ်ွက်ကြည့်ရင်ဘုရားဘာသာနိယဆိုဓာတ်၄ပါးတဲ့ပုံပြီးရှိပါမလားရှိပါဘူးဗျာနော်သူလည်းပဲဓာတ်၄ပါးပဲဥဒုံးစိန်လည်းပဲဓာတ်၄ပါးပဲမှန်ပါဗျာသိပင်ကြီးဘာကြောင့်၆သွားတယ်လဲ ဒါပေမဲ့မမြဲတဲ့အိဋ္ဌလက္ခဏာနေရဲတာမဟုတ်ဘူးနော်မှန်ပါဗျာဥဒုံးစိန်ဘာကြောင့်ဒီအရွယ်ရောက်လာတယ်လဲနေတင်တာ16နှစ်16နှစ်အသက်20မှန်ပါဘူးဘယ်မှာမှန်ပါဗျာကိုနေတင်တာလေးကိုပြည့်တင်တာလေးခုနေမြ16နှစ်သားလောက်ပြန်ဖြစ်ရမယ်ဆိုရှိတာကြီးအကုန်ပြေးပြီဥဒုံးစိန်လဲတယ်နော်မှန်ပါဗျာဒါပေမဲ့လို့ နောက်ပြန်ရုံးမရှိတဲ့အိဋ္ဌတရားရှိမောင်းငင်လိုက်တာဥဒုံးစိန်ဒီရွယ်ရောက်ရောက်ပါရဲ့ဗျာသိပင်ကြီးလဲအိုးလာတယ်ဥဒုံးစိန်လဲအိုးလာတယ်အဲဒီအိုးလာကိုရင့်လာကိုဥဒုံးကဇရာလို့နာမည်ပေးတာနော်ပေးပါရဲ့ဗျာအိုးလာပြီးရင့်လာရွယ်ရလာရောလုပတ်တော့သိပင်ကြီးကဘုရားဒုက္ခပြောမလဲ ပြောတာဟုတ်ခင်ဗျာသိပင်ကြီးကလည်းဒုက္ခမကြီးတယ်နော်မှန်ပါဗျာကြီးနေရာအသိဉာဏ်လည်းသူ့မှာမရှိဘူးမရှိပါဘူးခင်ဗျာဥဒုံးစိန်ကြတော့နာနဲ့တွဲထားတယ်အသိနဲ့တွဲထားတယ်စိတ်နဲ့တွဲထားတယ်ဟုတ်လားမှန်ပါဗျာအဲဒါလို့စိတ်နဲ့တွဲထားတဲ့ယုတ်ကြီးဆိုတော့ဒီယုတ်ကြီးကိုကြည့်ကြည့်ဥဒုံးစိန်ကဘာပြောလဲဦးလာပြီမို့လား ဦးလာဦးလာဦးခြင်းလို့ဦးလာလားမဟုတ်ပါဘူးနော်မဦးခြင်းမဲနဲ့ကိုဦးလာ
妈妈呀！我让我屋头人家知道了没几，人家搞屋头啊！屋头太阳里勇敢出，啊！这边你也屋门人要你的，这玻璃盖你勇敢出家的时候，阿达不是有？不是搞屋头啊！好了，这边你嘛，这边你也屋头人呢，水的米的太阳里勇敢出钱的时候，阿达不是？屋头人家了，好哩。 我们人要你的时候，看那东西，你要出钱的，好嘞。阿达的是哪里？阿达的阿达名的是哪里？好了。妈妈的呀。阿达的是哪里路？东华马的阿达名的是哪里？哎呀，名的那个把路跑那个大家呀，对的，大家对的，那不，啊？ 妈妈的呀！我那些那些，我那买的、穿的那看那古衣，多少钱？我古路干嘛来？好了。妈妈的呀！我古路干嘛来的啊？俺那看那古那家的嘛，艺术的这个龙的是的，喏。妈妈的呀！哎，艺术这个龙的是你那边的，然后跟那个哈，跟那那有的路，好了。妈妈的呀！ 哎，伊咧是那嘛是咧，哪说咧？明咧？哪咧是咧？说咧，听咧，哪路要你咧？要你啊，不对个？在哪里是那？伊咧是那啥的呀？代替的，啊？妈妈的啊！代替的说的，代替的说的咯。哎，你代替的在哪啊？ 古时候，看那古迹，古美景，有你那古迹，见那古，见那嘛那么见那嘛，古来喏，古来喏，哎，那古来那里有啥子表的？都看了，古来啊，古你那，水你那，盐你那，麦你那个都看不见的，没盐你那，没麦你那，没乌你那，没水你那个，勇敢比你的啥个？ 喏，妈妈的呀！没见那这个的呀，就看，我说哎的嘛，就看不见，喏。妈妈的呀！哎，你就看那个马路标啥的，这啥路标啥的？啊？六千里的，我说哪个马路天塌了马路？妈妈的呀！在哪里来说的啥的？最近的嘞，我跟你说，明天。 哎，那这天明天那阿叔那姑娘干的，那不如明天的这个这天，谁老好嘛？你少啥的看那故意，我都骗你了，你跟我儿子跟他那说来着，你跟他是人，你怎么的也是人，啥别拉没，都怕是吧？没啥别的，不怕是哪有啦？ 妈妈，哎，这才多差点嘛，对不对？多差点，这啥子呀？慢点呀！我妈都努力啊，叫我听着的。我努力啊，叫我多差点。哎，你怎么努力啊？这啥子啊？你都没有看那么，心里哪里难了？怎么努力啊？这啥子？这样子啊？好。 妈妈的呀！俺说走开，这啥子时间？走开，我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 走
ူပြစ်စီတတ်သောအကြောင်းဟာဒုက္ခသမှုရတယ်ပေါ်တယ်ဒီတိုင်းဟောတာသုံးတာသမှုရဆိုတာဖြစ်ပေါ်လာတယ်လို့လည်းညရတယ်ဦးဘုရားအကြောင်းဒီနေရာမှာဘာသာပြန်ညတာနော်မှန်ပါဗျာသမှုရဆိုတာဖြစ်လာတယ်အကြောင်းများပေါင်းစုံလို့ဖြစ်လာတယ်ဆိုတော့တရားလည်းညဒါပေမဲ့ဒီနေရာမှာကြတော့ဦးဘုရားသမှုရဆိုတာဒုက္ခရဲ့အကြောင်းပဲလို့ပြောနေရလို့ဒီအကြောင်းသစ္စာဆိုပြီးတော့ခိုင်ခိုင်ရုံရုံလေးပြောတာနော်မှန်ပါဗျာအဲ့ဒီတရားကဘုရားလေးဆိုတော့ဒီတောင်းတမှုဟ
我妈都弄啥嘞，喏，如今单单木是哪里啊？谁还不都如今哪里？你们爱哪里？怎么在家里家家里去的啊？都谁还不如今哪里？如今这这这压力，长大这这这压力啊，谁还不如今呢？谁还不长大的累死了，对不对？怎么现在没变呢？妈妈不要，你不用我来，我就会。妈呀，不要不要！怎么现在压人不严？怎么现在压人不严？如今呢，长大的，你们前后一路都是发展变差的，差的。妈呀，妈呀，你看这中国的农民咋了？这南方没人吃，农民咋了？这南方没。你啥了跟他们妈妈不要那他的爸爸比赛你啥了他们啥了那个妈妈不啥的我爸不啥的你不爸不啥的那怎么是干你呀你都没有个事情你都没有完了你啊你就没了干嘛有差的时候干嘛都没得巴西的呢啊巴西的呢啊你别人说的没道理的那是哪啥子呀说话的呀哎你看都是啦你说的我都是在骂我的都是叫做的啊都是叫做的都是在骂我的如果大家看到他的不太好的不太好的他的人啊没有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 没啊心我把他说的呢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 心我说的呢心我说的呢把他说的呢心我把他说的呢那这是个想不你不用了你把他说的哦我说你过几年了咱俩都没有回家了。几年家高年是在家不会不上了。咋呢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 妈妈是啊你干部的啊几个钱嘛这些是个啦几个钱嘛干部公路过来他有哪怕的啊这把这个五八有嘛妈妈是啊那干部面干部高干部这些是个啦你打了阿姨是个啦好吧我打了阿姨你打了阿姨是个啦所以哎呀我的妈妈那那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 那哎你咋的呀你咋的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 妈妈这次修道嘛你就记从下来你说的眼神啊那么行啊你也没行
ก็ไม่ใช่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 
ไอ้ได้พี่ละไอ้บ่ได้พี่ละไอ้บ่ยกบ่จี้ได้เนี่ยมาตัวจําบ่ไปๆๆยกก็ไม่ได้ยกก็ก้าวบ่ยกก็ไม่ก้าวบ่ยกก็สู้เลยสิจนาเนี่ยหรอล่ะมาๆเหรอไอ้จนาเนี่ยรู้จริงรู้จริงมันรู้จริงมันรู้จริงมันยกกูจําบ่ไปๆๆ ยอมมาตะแกจําผู้สิล่ะตะแกจําผู้ဆိုတာဥဒ္ဒေသနာနဲ့ဆုံးဖြတ်တာလေจําผู้ဆိုတာเนาะမှန်ပါဗျာခုမှာဖြစ်နေတယ်ပြည့်နေတယ်ပြောင်းလဲနေတယ်ရွှေရှားနေတယ်ပူတတ်တယ်ဤတတ်တယ်ဆိုတဲ့จําผู้ရှိတယ်ဒါပညာသူ့တော့မှာကြည့်မှန်ပါဗျာအဲ့တော့ပညာရှိတာကကြည့်လိုက်တော့ဘသူဒီမှာပဲရှိရှိဒီတိုင်ကြည့်ရတာသူ့လက္ခဏာသူဒီဆောင်းနေတယ်သူတို့စိတ်ခန္ဓာကိုယ်တွေကထွက်သွားတယ်ဘသူကြီးက แล้วเมียเตียนนี่คุยโอนี่ขานาโกเนี่ยยောက်ตัวแล้วก็ถูกแล้วมามาเลยเสร็จแล้วมึงเนี่ยตัวนี่มานะอุตุเซ็งเนี่ยถอดตัวแล้วกว่าแล้วน่ะตุ๊ดิยောက်ตัวแล้วกว่าแล้วน่ะถ้าเป็นญาติเจ้านี่ตัวอุตุเซ็งเนี่ยตันนามาอะล่ะอะเนี่ยก็ตัดดิบ่เนาะมามาครับคุณนี่อะเทียนเตียนเนี่ยไปหาได้จําโบนี่ ปัญญาชุบออกมาจริงไม่ใช่หรอกดาวะหมดแล้วอ๋อไม่ใช่ละเนี่ยอนิจจาระเมอนิจจาระกินเอ้าอนิจจาระกินนี่เนี่ยยกกูไม่เอาหรอกดูตาไส้กูเนี่ยอนัตตาหึมามาครับอนัตตาอนัตตาก็เลยอนัตตากะดีนะอนัตตาอาภูหลอกก็อนิจจาระไม่ใช่หรอกอนัตตาขอบาเลยตนาลิเนี่ยชื่อละจีเนี่ย ก้าวละจีเนี่ยช้อละจีเนี่ยสูงกว่าบ่าวอุ้มไปไล่บาเนี่ยพุทธะนั้นล่ะมั้ยมามาครับเราคงจำได้ป่ะเนาะถ้าเกิดเราที่โอ้อุปัสสัยเนี่ยปี้จริงเหรอบ่นี่เนาะมามาครับจำบ่แม่อ่ะดิอัตตาระกะก็เยอะนะครับพี่ยกมาเลยเว้ยตะเกตารามีที่แต่เนี่ยแต่เนี่ยสิเนี่ยสิแล้วที่แต่จ้องเลยสิเนี่ยนิสสะลักษณะเนี่ยปี้สูงเนี่ยเตียะเว้ย ยุคนั้นเนี่ยมิจฉาลักษณะเนี่ยปี้สูงเนี่ยเตียะนะครับมิจฉาเนี่ยยุคเท่าไหร่มิจฉาก็ยุคกูไจ่ตาละยุคก็มิจฉาสิไจ่ตาอุปัสสัยอเส้นก็ปล่อยไปเนาะมามาครับอเส้นก็อเส้นก็รูปายุคยุครูปายุคก็มิจฉาสิกูไจ่ไปแล้วไข่นะมิจฉาก็รูปายุคก็ไจ่ที่อ่ะดิกูเจอล่ะมิจฉาครับครับ ตาเรียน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 เรีย
ใช่ป่ะถูกว่าใช่ล่ะ
ဒီကကြိုက်တာလေ။အဒီကနဲ့ဘေးဟုတ်ပြီ။ဒီကမှာကျိုးလေးရှိနေဦးတယ်နော်။မှန်ပါဗျာ။ဟိုးနင်းနေတာရောက်ပါပြီဆိုတော့ဥမာပြေးထားတယ်။အဆင်းနဲ့မျက်စိနော်။အဆင်းနဲ့မျက်စိမျက်စိကလည်းကြိုက်။ဒါမှမဟုတ်အဆင်းကလည်းကြိုက်ပါလို့ပြောတာပေါ့။ဟုတ်လား။မှန်ပါဗျာ။ဒါဥမာပြေးထားတယ်ဆိုတော့ဘဝနဲ့ကောင်းလို့ဦးတယ်နော်။မှန်ပါဗျာ။ဘဝနဲ့ကောင်းမရှိနေနဲ့ဒါပေါ်မယ်ဦးသွေးလေးဒီကမှာခေါ်တယ်နွားလေးဟုတ်လားဒီကားတော်လို့ဟုတ်လားအဲ့လိုနွားနှစ်ကောင်ရှိရဒီနွားနှစ်ကောင်ကြားမှာဆွဲထားတယ်ကျိုးလေးရှိဟုတ်လားဒီကောင်ဆွဲရတဲ့ကောင်ပါတယ်ဒါကိုပြောတာနော်မှန်ပါဗျာဒီကောင်ဆွဲရတဲ့ကောင်ပါတယ်ဆိုအဲ့တော့ဒီကောင်ဆွဲရတဲ့ကောင်ပါတယ်ဆိုကျိုးဆွဲထားတဲ့နွားလေးဘုရားအမှုရာဟုတ်ကဲ့ဒီကောင်လေးတကောင်ပြူးစီထားရဟမ်မှန်ပါလေအော်ဘုရားဥဒ္ဒေကြီးတဲ့မျက်စိရဟိုအဆင်းကိုသွားပြီးပြူးစီတာမျက်စိကဘာမှမဆိုင်ဘူးနော်မှန်ပါလေမျက်စိကနေပြီးတော့ကြည့်ပြီးတော့ဥဒ္ဒေအဆင်းနဲ့မျက်စိထားမှာကျိုးလေးစီလိုက်အဲ့ဒီကျိုးလေးကဘာလို့လဲလိုခြင်းလေဆိုတဲ့ကြိုက်တယ်ဆိုတဲ့ချစ်တယ်ဆိုတဲ့ညံ့လို့တယ်ဆိုတဲ့ဘာလေးလဲဘုရားတဏှာလေးမို့လားပါပါဘုရားအဲ့ဒီတဏှာလေးကြိုက်တာပြည့်သမှုရိယသစ္စာဆိုတဲ့တဏှာလေးလားဘယ်နဲ့ဘယ်နေရာမှာရှိတယ်အဆင်းနဲ့မျက်စိနဲ့ကြားမှာရှိတယ်တဏှာလေးနော်သမှုရိယလေးနေတဲ့နေရာလေးပါပါဘုရားသူ့လောက်နေရာဘုရားမျက်စိကလောက်သွားလည်းမဟုတ်ဘူးအဆင်းကလောက်သွားလည်းမဟုတ်ဘူးဘုရားမောင်မိုင်းအကံကိုကြိုက်လာပါပြီလို့ပြောတာနေရောကမဟုတ်ဘူးသူကတဏှာကအပြောကိုင်းတာဟုတ်ပါမှာပဲတဏှာအခြေညာကိုင်းတာကြိုက်ပါတယ်ဆိုတဲ့အကံထွက်လာအောင်လို့တဏှာကအပြောကိုင်းလိုက်ဟုတ်လားအဲ့တော့ဒီသမုဒိယသစ္စာရဲ့နေရာနေရာလေးဟာမျက်စိနဲ့စဉ်းစားနားနဲ့အံညာနှောင်းနဲ့အံညာဒီလိုရေရှားနဲ့ရတာမကြပါဘူးနော်ခန္ဓာကိုယ်နဲ့အတွေ့အကြုံစသည်အဲလိုအာယုံ၅ပါးနဲ့ ద్వార 5ခုရဲ့ဈာကနေပြီးတော့သမှုရိယသစ္စာဆိုတဲ့တရားလေးအလုံးလုံးအဲ့ဒီအလုံးလုံးနေတဲ့တရားလေးနေရာလေးနဲ့ပြီးနေရာလေးပြီးတော့ဆင်းရဲတယ်ဆိုတဲ့ဒုက္ခဘာကြောင့်ဖြစ်တယ်ဆိုတော့အဲ့ဒီတင်နာလေးကြောင့်ဖြစ်တာမျက်စိနဲ့အစင်းကြတာတဏှာလေးတော့ဖြစ်တာကိုသူတို့ပြရနော်မှန်ပါဗျာသူဒီဆင်းရဲကိုဖြစ်စေတတ်သောအကြောင်းတရားလေးပဲလို့သူတို့ကငင်းမလားဘူးလားငင်းလာပါရဲ့ဗျာငင်းလာပြီနော်ငင်းလာတော့ဣဒံဒုက္ခအရိယသစ္စာကြီးမြေဘိက္ခုတို့လည်းပြည့်တယ်နော်မှန်ပါဗျာအဲ့မှာဣဒံဒုက္ခသမှုရိယဣဒံဒုက္ခသမှုရိယအရိယသစ္စာကြီးမြေဘိက္ခုတို့လည်းပြည့်တယ်သစ္စာနှစ်ပါးပြည့်တယ်နော်မှန်ပါဗျာသစ္စာနှစ်ပါးပြီးတော့သောတာကပြောတယ်လို့ဦးဇင်းတို့ဆင်မြင်ပြီလေအနတ္တအတ္တရကတိနာကြီးဆင်မြင်ခဲ့ပြီပေါ့ဦးဇင်းရေနော်ပါဗျာအဆင်းမှလည်းသာရမရှိဘူးမျက်စီမှလည်းသာရမရှိဘူးတဏ္ဍာဆိုတဲ့တရားကြီးကလည်းအမြဲရှိတာလားဆိုတော့မဟုတ်ပါဘူးဗျာဦးဇင်းတို့ယောဂကြီးမှာဘယ်တော့ပဲဒီတယောက်သေးပဲဆိုလို့နည်းနည်းဖြစ်ပါလေဆိုတာဘယ်တော့ပြောပြောဟုတ်တာတော့မဟုတ်ဘူးနော်ဟုတ်ပါဗျာအဲဒီလိုလည်းဆိုတော့ဒါဒီကြည့်ဒီပေါင်းပြီးဒီလိုပုံထားကြလို့ဟုတ်လားဟုတ်ပါဗျာတာရာတွေ့ရင်တာလည်းတော့ဖြစ်ပါတော့ဟုတ်လားအဲ့တော့အခုအဆင်းလေးကိုကြိုက်တယ်အဲ့ဒီအဆင်းလေးကိုကြိုက်ရတာနေအတန်ကောင်းလေးကြတော့ဘာဖြစ်သွားလဲနာငလေးကြိုက်တဲ့စိတ်ကြီးဖြစ်ပါလားဖြစ်ပါလားသောတာဝိညာဉ်နဲ့တဏှာနဲ့တွဲပါဟုတ်လားဖြစ်ပါလားပထမစက္ခုစက္ခုဝိညာဉ်နဲ့တဏှာနဲ့တွဲတယ်အသေးငုံမြင်တော့အတန်ကိုကြားတော့ဘာဖြစ်သွားလဲသောတာဝိညာဉ်နဲ့တဏှာနဲ့တွဲပါဟုတ်လားစက္ခုကြောင့်ဖြစ်တဲ့စက္ခုသံဖတ်ကသာတဏှာပေါ့နော်ဖြစ်ပါလားဒီနည်းပြောရင်ရူပတဏှာရူပတဏှာလေးပြောက်ပြီဆိုရင်ဘာတဏှာရောက်သွားလဲသတ္တတဏှာလေးပြောက်ပြီပါလေဗျာအဆင်းကိုကြိုက်တတ်တဲ့တရားလေးနဲ့အနံကိုကြိုက်တတ်တဲ့တရားပြည်လာပြီအဆင်းကြိုက်တဲ့တရားက
三多这个不对吧妈妈的啊跟他超牛的你这个不管你讲妈妈的啊你怪跟他大家跟他长大跟他拉他跟他算我新这个的跟他那这个的跟他拉的进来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 不标不了嫁给他妈妈的啊这哭的啊这哪里这哭的啊这个的把地了在哪里的苦累啊你无累在家那无累在家那无累在家家吧无累在家所以这没有习惯的哦对不对人家的爱家有法吧是吧那如果你在木板上不然无法整啊现在在做的啊比如呢在苦为你妈妈的啊现在要去的为你天要记得为你如把的拿大地的如把大要记得为你大家的拿那要记得为你大家的拿要大要记得为你大家的拿大地的跟他有阿勇面来的对比跟他一年嘛别给五年嘛别给五年嘛别给五百嘛别给大地的这个别给的来哪里啊这个哪里没有妈妈的啊在空杯的空杯的路就在这里的空杯的空杯的路现在都天里来的呀妈你的呀为啥你的为啥老大的这个不把你家的地方为啥你送你的啊为啥你回过来的那么幸运的那个屁的幸运被路没了妈妈的呀对不对现在都来的这个不把他阿弥天天下山你没变没变的那些幸运哎呦你是的都叫你们先花的时间我花了没有啊为什么再才那个借来我这次怎么办呢教我说你借来的就这样妈妈呀我这次怎么办呢就教我说你借来的就这样借来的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 啥的还是有借来借来那可能在江南里的家对你都在这里住呢你想一话无关你想你一话的后面是这个年不拿那个年后面是那个年你要的话有那个年那你家嘛就会让这个拿那个年你想那个哪里呢你来发现好几三把这一这里的压力要完了妈妈这一起来这里三把这一起呢记载的看下哦有嘛嘞阿扎达拉姆西罗姆年纪嘛嘞阿扎达拉姆西罗姆跟他嘛嘞阿扎达拉姆西罗姆我打后来也当妈这一句先面啊你就送掉你那些底下送掉你妈妈的啊无论谁跟他那属于他说阿里西尼的错一西尼的你咋拉里西还有你当妈这一句给我刮来吧妈妈的啊当妈这一句给我刮来的在哪里去过不是有的啊你那里啊底下把票拿来一种人就到那里去我的妈到了眼里看一看的风向你的戏也好了对对对对你你那会他吧是哪里啊是哪里啊我的人有设计的对那个是哪里啊妈妈呀好给你们你你那在看没他来你不知道是吧没他来你把这这设计进来你在头发那个那个那个心里面是这些来说的妈妈的啊这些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 把这个文了呢那目的要文了你在头发那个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 心里面的年龄压力进来进来的时候你就不能说的说的呀家嘛嘛家嘛嘛嘛嘛嘛心里面是家嘛其实就会变多少妈妈的啊变多少人天出来的那五都是八万嘛五八万那八万也五都是也在苦为年龄啊轮到多少多少呢在哪里不多少五都是也在苦为年龄在哪里不多少轮到多少年不多少年轮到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 多少年轮我觉得也在乎为你买菜呀啊都怕这么拉动心心里比外啊哪场那啥多大为你买菜呀都怕这么拉动
都怕被骂你呢。你看那都怕被你呢。哎呀。都怕你呢这样子的你说他是啥好的。就是你看那都怕。啊，都看我七岁了，就怎么的啊？最少多嘞，都是看那个嘛，都看完了，都是看那嘛。都看抽烟节目，这样的没得最少多少嘞，都是一年。最少的话，我一般睡的。啊，还不到睡的，啊，睡的，不假。哎，不假。都这样子的呢，这上面谁还比较啊？谁还都管你？我说谁没比你们多呀？谁管你们多？都看我们年龄了。这些都这样子的呢，这上面没比你们，对，都看比，都看比较比，都看年龄啊，比都看年龄。果然也比了，比输赢。都这样子的呢，这上面是责任的多哈。为什么没接触到啊还有这啥地方是这样子的就是古代那个地方可能那个面部就是阿杜家